cuma namanya Pansing Kaprang ba di KBU ma business management school tene ba re di ni ka naw san ne tene ba re shin coming to water stuck still no turning back KBU ma chang ta ya ra ga sao ri ji be phat ne ya ra myo ma hoh ba bu ပြီးတော့ကေဘီယူကဖွင့်ထားတဲ့ကဖေးချယ်ရီယာမှာတကယ်ကြီးနေနဲ့စားတောက်ပြီးသွေးဆောင်ရတာမျိုးတွေနောက်ပြီးတော့အာလူဖုတ်တာမျိုးတွေတကယ်ကြီးနေနဲ့ကျောင်းစာဒီစကတ်လုပ်တာမျိုးတွေလည်းအများကြီးလုပ်လို့ရပါတယ်အဲ့ဒါတွေကပျော်စရာကောင်းပါတယ်ရှင် ဒီကျောင်းမှာ International College ဆိုတော့နိုင်ငံအမျိုးမျိုးကတကယ်ကြီးနေတယ်အားကြီးဆုံးလုပ်ရပါတယ်ရှင်အဲ့ဒါတွေကပြောစရာကောင်းပါတယ်သူတို့ရဲ့ culture တွေသူတို့ရဲ့ဘူးကြတာတွေလည်းအားကြီးပေါ်ကစုံစမ်းလုပ်ရပါတယ်နောက်ပြီးတော့ကိုကျောင်းပြီးသွားတဲ့အခါမှာလည်းသူတို့နဲ့ဆက်သွယ်လုပ်ပြီးမှကိုယ့်ရဲ့ပညာရေးရှေ့ရေးတွေနောက်ပြီးတော့အလုပ်ရေးရတဲ့အတွက်လည်းစုံစမ်းလုပ်ရပါတယ်ဒီကတော့ KBU ရဲ့ website ကို Facebook မှာ check လုပ် ရပါတယ်ရှင် သိဆုံးရဖို့ပြုလုပ်ပါတယ်ရှင် Thank you bye bye